အားလုံးပဲမင်္ဂလာပါ IVM မြန်မာ Audio Books Channel မှာကြိုဆိုပါရစေ။ကျွန်တော်ခုဖတ်ပြပေးမှာကတော့ဆရာလင်းတက်ဆွေရဲ့ခေတ္တတဒနာပေဒနိဒန်းဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။အခန်းက၅ဉာဏ်လင်းအောင်ခင်းနဲ့နျူတန်၏သိပ္ပံပညာ18ရာစုကိုလေ့လာခဲ့သောသမိုင်းပညာရှင်များအနေဖြင့်ထိုခေတ်ကာလကိုတင့်ရော်သောနာမည်ပေးခဲ့ရန်မခက်ခဲလာပေ။ထိုခေတ်ကကြီးစိုးခဲ့သောပညာရှင်များကိုယ်တိုင်၎င်းတို့၏ခေတ်ကာလကိုထင်ရှားသောအမည်ပေးခဲ့ပြီးဖြစ်ဆက်ရှိရာစုတွင်ပေါ်ထွန်းခဲ့သောပညာရှင်များစာရေးဆရာများကိုယ်တိုင်ကဆက်ရှိရာစုကာလကိုဉာဏ်လင်းအောင်ခင် The Age of Enlightenment အနေဖြင့်သတ်မှတ်ခဲ့ကြ၏ထိုခေတ်ကာလသည်စင်ကြုံတရားပေါ်ယုံကြည်မှုအကြီးမားဆုံးကာလဖြစ်သောကြောင့်သိပ္ပံပညာဘာသာတရားတဒနဗေဒပညာနိုင်ငံရေးနှင့်အမှုပညာအားလုံးစင်ကြင်ချင်းလွှမ်းမိုးမှုအောက်တွင်ထိုးထွက်လာခဲ့၏အလက်ခေတ်ကလူသားတို့ကိုလွှမ်းမိုးခဲ့သောအယူအမြင်အစွဲလန်းတို့၏အမှောင်တူကြီးကိုစင်ကြုံပညာဉာဏ်လင်းအောင်ဖြင့်တစ်ချက်တည်းတစ်ဖြတ်တည်းပယ်ရှားနိုင်ခဲ့ပြီးတလောကလုံးပညာအယောင်အဝါဖြင့်လင်းလင်းချင်းချင်းကြီးဖြစ်နေပြီဟု၍လူတို့ယူဆယုံကြည်နေသောကာလဖြစ်မသိမှုနှင့်ဘာသာတရားမှောင်တူတို့အောက်တွင်ရှိခဲ့သောအဂတိတရားများစိတ်ဆန္ဒရိုင်းများအမြင်ကျင်းမြောက်မှုများကိုခွာခြားနိုင်ပြီးဖြစ်သောကြောင့်လူသားတို့အတွက်အနာဂတ်ပေါ်အကောင်းမြင်ဝါဒရှိလာခြင်းမျောလင်းချက်လင်းအောင်ကြီးများထွန်းလင်းလာခြင်းဖြောရှင်မှုနှင့်ယုံကြည်မှုတို့တိုးတက်အားကောင်းလာခြင်းတို့ကိုကြုံတွေ့နေရသောကာလဖြစ်အနောက်တိုင်း၏တမိုင်းတွင်လူသည်အလုံးစုံကိုသိမြင်သောတပ္ပညုတဉာဏ်ပညာကို All Knowledge ကိုမလွဲမသွေရရှိလိမ့်မည်ဟု၍ယုံကြည်သောနောက်ဆုံးခေတ်ကာလလည်းဖြစ်ပါ၏သို့တော်လည်းဉာဏ်လင်းအောင်ခက်သည်အလွယ်တကူအစဉ်သက်ဖြစ်ပေါ်လာသည်တော့မဟုတ်ပေအတွေ့အခေါ်နှင့်ယဉ်ကျေးမှုဆံရအပြောင်းလဲများစွာကိုဖြတ်တန်းပြီးမှအနှစ်ချဖြစ်ပေါ်လာသောခေတ်တစ်ခုဖြစ်ဉာဏ်လင်းအောင်ခေတ်ကိုစာအိုက်ဇက်နျူတန်၏သိပ္ပံကျမ်းကြီးတစ်စုဖြစ်သော Principia Mathematica 1688ဖြင့်အစပြုခဲ့၏သို့မဟုတ်အင်္ဂလိပ်ဒသနပညာရှင်ကြီး John Locke ၏ An Essay Concerning Human Understanding 1690ဖြင့်စတင်ဖွင့်လှစ်ခဲ့သည်ဟုဆိုနိုင်၏ဂျာမန်ဒသနပညာရှင် Immanuel Kant ၏ Critique of Pure Reason 1881သည်ဉာဏ်လင်းခေတ်အထွတ်ထိပ်အောင်မြင်မှုမှတ်တမ်းဟုဆိုနိုင်ခန့်ဉာဏ်လင်းခေတ်ဆိုတာဘာလဲဆိုသည့်စာတမ်းထွက်ပေါ်လာသည့်1984ခုနှစ်တွင်ဥရောပတွင်ဉာဏ်လင်းအောင်ခေတ်အကြောင်းလူတိုင်းကောင်းမွန်စွာနားလည်သဘောပေါက်နေပြီဖြစ်နျူတန်၏သိပ္ပံပညာလွှမ်းမိုးခြင်း18ရာစုဒသနဗေဒပညာ၏တိုးတက်ပြောင်းလဲမှုများကိုလေ့လာရရင်ဒသနပညာရဲ့ပေါ်နျူတန်၏သိပ္ပံပညာ Newtonian Science ကလွန်မှုခဲ့ခြင်းအကြောင်းကိုမလေ့လာ၍မဖြစ်နိုင်ချေ။နျူတန်သည်သိပ္ပံပညာရှင်ကြီးဂယ်လီလီယိုသေဆုံးသည့်1642ခုနှစ်တွင်မွေးဖွားလာသည်ဖြစ်လျာ။ဤတိုက်ဆိုင်မှုသည်သိပ္ပံပညာအမွေကိုဂယ်လီလီယိုထံမှနျူတန်ကလက်ဆင့်ကမ်းယူခဲ့သည့်အလားထင်ရကြောင်းသမိုင်းပညာရှင်များကဆိုကြ၏။နျူတန်ကိုယ်တိုင်ကလည်းမိမိသည်မိမိရှေ့မှပေါ်နှင်းခဲ့သောသိပ္ပံပညာရှင်လူဘလူးကြီးများ၏ပခုံးပေါ်တက်ကြီးခွင့်ရသောကြောင့်သာပို၍ဝေးဝေးမြင်နိုင်ခဲ့ကြောင်းဝန်ခံပြောကြားခဲ့ပူ၏။နျူတန်၏ဖြစ်ရပ်ကိုလေ့လာကြည့်ရင်သိပ္ပံပညာတိုးတက်မှုလမ်းကြောင်းကိုစာဝါနိုင်ထူးချွန်သောဉာဏ်ပညာပါရမီဘီဇတ်တက်ခံသည်ကောင်းမွန်သောအားပေးအကျိုးပြုသောပဝန်းကျင်အခြေအနေနှင့်ပေါင်းစပ်နိုင်မှသာအသိပညာတန်ဖိုးကြီးမားသောရလက်ကောင်းများကိုဖန်တီးပေးနိုင်သည်ကိုသူ့အောင်မြင်မှုများကတည်ပြနေ၏အထူးသဖြင့်နျူတန်သည်သူ့ရှိကာလကပေါ်ထွန်းခဲ့သောဂယ်လီလီယို၏လွတ်လပ်စွာကျဆင်းသောအရာဝတ္ထုများနှင့်သက်ဆိုင်သောနေရာမှဥပဒေသားနှင့် Law of Free Falling Bodies ကပလာ၏ဂျိုများလေပတ်သွားလာပုံနိယာမများ Principle of Constellation စသည်တို့ကိုအခြေခံ၍သူ၏သိပ္ပံပညာအခြေခံကိုတည်ဆောက်ခဲ့၏နျူတန်သည်သိငယ်သောအရာဝတ္ထုများမှသည်ကြီးမားလွန်သောနေ၊လ၊ဂျို၊ကပါ၊စသောစကြာဝဠာအရာဝတ္ထုများထိလွှမ်းခြုံ၍စိုးမိုးနေသောနိယာမတရားများကိုရှာဖွေဖော်ထုတ်နိုင်ခဲ့၏သိပ္ပံပေါ်မှကြွေကားကြသောပန်းတိမှသည်ပင်လေဒီရဲ့လိုင်းများအတက်ကြလှုပ်ရှားသည့်အထိအလွာမျိုးစုံဖြစ်သောရုပ်ဝိတုပစ္စည်းရွေရှားမှုကိုပြဋ္ဌာန်းနေသောယူပဗေဒနိယာမများကိုပေါ်ထုတ်နိုင်ခဲ့ခြင်းကြောင့်နျူတန်၏ယူပဗေဒသိပ္ပံပညာရဲ့သည်20ရာစုစမ်းပိုင်းတွင်အန်စတိုင်း၏ relativity theory များပေါ်ပေါက်လာခြင်းအထိနောက်နှစ်200ကျော်ခန့်သိပ္ပံပညာနယ်ပယ်ကိုကြီးစိုးခဲ့သည်မှာအေကံအမှန်ပင်ဖြစ်နျူတန်၏သိပ္ပံပညာတွေ့ရှိခြင်းများသည်ဂရိတဒသနပညာရှင်ကြီးအရစ္စတိုတယ်၏ရှိခေအောင်စကြဝဠာမြင်ကိုပြင်းထန်စွာထိုးနှက်ခဲ့၏ဂရိတဒသနပညာရှင်ကြီးအရစ္စတိုတယ်၏အမြင်တွင်
ကောင်းခင်အာကာသနှင့်မြေပြင်ကမ္ဘာနေရာကိုတိကျတည်ရှိနေသောစကြဝဠာအထက်များတွင်ဖြင့်ရှုမြင်ခဲ့၏။ထိုအလောအထက်နှစ်ခုသည်ယက်တည်မှုတိကျဖြစ်သလို၎င်းနေရာများတွင်စိုးမိုးချေလည်နေသောနေရာမှတရားများသည်လည်းအမျိုးအစားမတူညီကြပဲတတိတခြားစီဖြစ်သည်ဟု၍အရစ္စတိုတယ်ကယူဆခဲ့၏။ဂရိဒသနပညာရှင်ကြီးအရစ္စတိုတယ်၏စကြဝဠာအမြင်သည်အလကိခရိယံအကြောင်းတော်ဝါဒ၏ဘာသာရေးအခြေခံသောစကြဝဠာအမြင်နှင့်ကိုက်ညီမှုရှိနေခဲ့၏။ဘုရားသခင်စိုးမိုးသောကောင်းကင်ဘုံနှင့်လူသားတို့ရှင်သန်ရာမြေကမ္ဘာကိုမတူညီသောတိကျအလွှာများအဖြစ်ရှုမြင်ခဲ့ကြ၏။နျူတန်၏သိပ္ပံပညာတွေ့ရှိချက်များကဖော်ပြသောစကြဝဠာသည်ကဤသို့နှစ်လွှာနှစ်ထပ်မဟုတ်ဘဲအားလုံးတူညီသောဖွဲ့စည်းပုံတူညီသောနေရာမှတရားများဖြင့်လည်ပတ်တည်ရှိနေသောစကြဝဠာမျိုးဖြစ်၏။ဘာသာရေးကျမ်းဂန်များကဖော်ပြသောစကြဝဠာကဲ့သို့လျှို့ဝှက်နည်းနည်းသိရန်ခက်ခဲသောစကြဝဠာမျိုးမဟုတ်တော့ဘဲသိပ္ပံပညာနည်းအားဖြင့်လူသားတို့ထိုးပေါက်နားလည်နိုင်သောတိုင်းတာတွက်ချက်လေ့လာနိုင်သောကျွတ်တင်ခမတ်ချက်ထုတ်၍အသုံးချနိုင်သောစကြဝဠာမျိုးဖြစ်လာခဲ့၏။ဒေါကင်းကထင်ရှားခဲ့သောဓာတုဗေဒပညာရှင်ရောဘတ်ဘွိုင်းကစကြဝဠာကိုအလွန်ကြီးမားသောနိုင်ငံကြီးတစ်လုံးနှင့်တင်စားဖော်ပြခဲ့၏။နျူတန်၏သင်္ချာနှင့်သိပ္ပံပညာတို့ကဘွိုင်း၏အမြင်ကိုထောက်ခံသောတွက်ချက်မှုအခြေခံများကိုပေးအပ်နိုင်ခဲ့လေသည်။နျူတန်၏နာမည်ကျော် Principia ကျမ်းကြီးထွက်လာချိန်တွင်ဥရောပတိုက်တွင်သိပ္ပံပညာသည်ကလေးကလအစဉ်မျိုးမဟုတ်တော့ဘဲအသိပညာလောက၏ဧကရစုဖြစ်နေခဲ့၏။ဒသနဗေဒပညာနှင့်ဘာသာရေးအမြင်များသည်နျူတန်၏သိပ္ပံပညာနှင့်လမ်းရောညီထွေမှုရှိအောင်ကြံစည်တွေးခေါ်လာကြသောကာလလည်းဖြစ်ဉာဏ်လင်းခက်တွင်နျူတန်၏ပုံရိပ်သည်ပါရမီရှင်သိပ္ပံပညာရှင်ကြီးတစ်ယောက်၏ပုံရိပ်မျှသာမဟုတ်ဘဲအနောက်တိုင်းယဉ်ကျေးမှု၏သူရဲကောင်းကြီးတစ်ပွဲဖြစ်နေခဲ့ပြီဖြစ်ကဗျာဆရာကြီးအလက်ဇန္ဒားပုတ်ကဤသို့ဆက်ဆိုခဲ့၏တဘာဝတရားနှင့်တဘာဝ၏ဥပရိသနိယာမများသည်ညမောင်ထဲတွင်ပုံနေကြ၏ဘုရားသခင်ကနျူတန်ဖြစ်စေဟု၍ဖန်ဆင်းလိုက်ရရင်အရာအလုံးလင်းချင်းသွားရတော့၏။ EA Battery သူ၏ခေတ်သိပ္ပံပညာကျမ်းတွင်နျူတန်သည်အရစ္စတိုတယ်ရရှိခဲ့သောအကိုအကားခံပညာရှိကြီးတစ်စု၏နေရာကိုရရှိခဲ့ကြောင်းဖော်ပြခဲ့၏။နျူတန်ကိုစင်ကြင်ချင်းဝါဒီများသာမကအာယုန်တိပဒါနဝါဒီများကလည်း၎င်းတို့၏ဘက်တော်သားဖြစ်သတ်မှတ်ခဲ့ကြသည်ကိုတွေ့ရ၏။နျူတန်ကိုယ်တိုင်ဤသိမှုဗေဒနည်းနည်းရဲ့စလုံး၏တန်းတို့အရေးပါမှုကိုသိမြင်ခဲ့၏။ဒေဂါနှင့်ဂလီလီယိုတို့၏ဆင်ခြင်ခြင်းအတိကနီးကအရေးပါသလိုဖရန်စစ်ဘေကွန်နှင့်ရောဘတ်ဘွိုင်းတို့၏အတွေ့အကြုံကိုအခြေခံသောချုံယူဆင်ခြင်နည်းကိုလည်းလက်လွတ်ရန်မဖြစ်ကြောင်းနျူတန်ကခံယူခဲ့၏။သို့တော်လည်းနျူတန်၏သိပ္ပံပညာသည်အတွေ့အကြုံကိုဦးစားပေးသည့်ဘက်သို့ပို၍ဥတည်နေကြောင်းမြင်သိရ၏။နျူတန်၏ Principia Champi နိဂုံးတွင်လက်တွေ့ဆန်းသတ်မှုမပါသောစိတ်ကူးယဉ်ဆင်ခြင်နည်းတသက်ကိုလုံးဝပြတ်ပယ်ထားသည်ကိုတွေ့မြင်နိုင်သည်။ဤယူဆသည်နောက်ပိုင်းထွက်ပေါ်လာသောဗြိတိရှအာယုန်တိဝါဒတဒနပညာရှင်များပေါ်ကြီးမားစွာလွှမ်းမိုးတက်ရောက်ခဲ့၏။ဥပမာနျူတန်၏မြေဆွေးရနည်းအမှကိုတွက်ချက်ရရင် gravity နှစ်ခု M1 M2 ၏တစ်ခုကိုတစ်ခုဆွဲဆောင်ယူသောအား F ကိုရရှိရန်တွက်ချက်ခဲ့ပြီးထိုအားနှင့်ဝိတုနှစ်ခုအကြားအကွာဝေး R နှင့်မြေဆွေးရကိန်းတွေ G တို့ဆက်ဆက်ပုံကိုတွက်ချက်ပြခဲ့၏။နျူတန်၏မြေဆွေးရနည်းအရမှသည်ရုပ်ဒြပ်ရှိသို့ဝိတုများအချင်းချင်းအကြားဆွဲဆောင်လွှမ်းမိုးသောဆွဲရကိုသင်္ချာနည်းဖြင့်တွက်ချက်ပြတော်လဲအဘယ်ကြောင့်မြေဆွေးရတည်ရှိနေရကြောင်းကိုရှင်းပြခြင်းမပြုခဲ့ပေ။သို့တော်လည်းနျူတန်၏သိပ္ပံပညာအမြင်သည်ထိုခေတ်ကသိပ္ပံပညာဆိုင်ရာအတွေ့အမြင်များကိုလုံးဝတော်လှန်ပြောင်းလဲခဲ့သည်မှာတော့အမှန်ပင်ဖြစ်သိပ္ပံပညာ၏လုပ်ငန်းသည်ပကတိအရှိတရားကိုသိမြင်အောင်ရှာဖွေရမဟုတ်ဘဲအရာခက်သိမ်း၏တတ်ဝင်လှုပ်ရှားနေကြသောအသွင်ပြင်တို့၏ဆက်ဆက်မှုအကြောင်းတရားများကိုလေ့လာဖို့တုတ်သောပညာရက်သာဖြစ်လာခဲ့လေသည်။အသွင်ပြင်လောက၏နောက်ကွယ်တွင်ရှိနေသောအစမှန်တရားနှင့်ပတ်သက်၍သိပ္ပံပညာကဘာမှပြောမပြနိုင်ကြောင်းနျူတန်ကတင်ပြခဲ့၏။နျူတန်၏နည်းစနစ်ဖြင့်ဒသနပြုခြင်းနျူတန်နှင့်ခေတ်ပြိုင်ပေါ်ထွန်းခဲ့သောပညာရှင်များသည်နျူတန်၏သိပ္ပံပညာကရုပ်လောကကြီးကိုအချက်မချက်ရှင်းပြနိုင်ခဲ့သည့်ဤသူသူတို့သည်လည်းနျူတန်၏နည်းစနစ်ကိုအသုံးပြုကြခြင်းအပြင်ရုပ်လွန်လောကဖြစ်သောလူစိတ်တဘာဝကိုကျင်တရားတန်ဖိုးများနှင့်လူအဖွဲ့ကြီးဆိုင်ရာကိစ္စများကိုဖြည့်ရှင်းနိုင်ကြလိမ့်မည်ဟု၍ယုံကြည်ခဲ့ကြ၏။ထိုခေတ်ကတဒနပညာကျမ်းစာများသည်သိမှုဗေဒကိုနည်းမျိုးမျိုးဖြင့်ချင့်ကပ်ထားသောကျမ်းများဖြစ်ခဲ့ကြ၏။ဂျွန်လော့ကာ An Essay Concerning Human Understanding ဘာဂလီက A Treatise Concerning the Principle of Human Knowledge ဟွန်းက
an inquiry concerning human understanding it. A treatise on human nature ဟူသောအမည်ရှိသည့်ကျမ်းများကိုရေးသားခဲ့ကြ၏ Julian Lemaître 1909မှ1951 Man the Machine ကျမ်းတွင်စိတ်လှုပ်ရှားတုံ့ပြန်မှုများကိုဆယ်ရင်းများဆန်ဆန်ဖော်ပြခဲ့သည်ထို့အမြင်သည်20ရာစုခေတ်တွင်အာယုံကျော်သိပ္ပံပညာထွန်းကားလာသောအခါလူသား၏အုံနောက်ကိုပရိုဂရမ်ရေးဆွဲထည့်သွင်းထားသောကွန်ပျူတာစက်တလုံးကဲ့သို့ရှုမြင်သော theory အမြင်နှင့်စင်တင်မှုရှိလာခဲ့၏နျူတန်၏သိပ္ပံပညာမော်ဒယ်သည်ခပြိုင်သိမှုဗေဒဒသနအမြင်များပေါ်ဩဇာတက်ရောက်ခဲ့ရသည်မှာယုံမှဖြစ်ပေါ်ရာမရှိကြယုတ်တရားကိုသိကြားတည်ရှိနေသောအနှမျိုးများ၏လှုပ်ရှားပြောင်းလဲမှုအဖြစ်ရှုမြင်သလိုစိတ်ပိုင်းဆိုင်ရာနယ်ပယ်တွင်လည်းစိတ်အငယ်ဆုံးယူနစ်များဖြင့်ပုံဖော်ကြည့်ရှုလာခဲ့ကြ၏အပြင်ဗဟိတစัจ java လာရှိသလိုလူစိတ်၏အတွင်းစัจ java လာထဲတွင်မျောပါချိတ်ဆက်လှုပ်ရှားနေကြသောစိတ်ယူနစ်များအဖြစ်ပုံဖော်လေ့လာခဲ့ကြ၏ဤသို့ပြင်းမကဘာနှင့်အတွင်းကဘာခွဲခြားလေ့လာမှုကိုဒေကာမှစတင်၍ဟွန်းအထိတွေ့ရတော်လဲဤသို့ရှိမှုနယ်ပယ်နှစ်ခုခွဲခြားခဲ့ခြင်းကြောင့်ရှင်းမရသောဒသနာပိဒါပြဿနာများကိုဖြစ်ပွားစေခဲ့၏အတွင်းကဘာတွင်ရှိနေသောစိတ်သည်ပြင်းမလောက၏ရုပ်ပန်းဆရာဖြစ်ရများကိုမိသို့မိသို့ထင်ဟက်သိမြင်နိုင်သည်ဟုသောကိစ္စကိုရှင်းပြရန်ခက်ခဲနေ၏လိုင်ဘနစ်နှင့်ဘာကလီတို့ကဲ့သို့သောဒသနာပညာရှင်များကဤပြဿနာကိုကျော်လွှားနိုင်ရန်အတွက်အရာရာ၏အခြေခံသဘောကိုစိတ်တဘာဝနန်ဆွမ်းရင်တရားဖြင့်ယူဆခဲ့ကြ၏သူတို့နှုတ်ဦးသည်နျူတန်၏စัจ java လာဆိုင်ရာအမြင်နှင့်ဓမ္မဒိဋ္ဌံကြကြရှိနေသောပြင်ပယုတ်လောက၏အရှိတရားကိုစတင်၍စနစ်တကျညှင်းဆိုခဲ့သောဒသနာပညာရှင်များဖြစ်ခဲ့ကြ၏သူတို့၏ယူဆများက20ရာစု organic data ပညာရှင်ကြီး AN Whitehead ၏တက္ကိကဒသနာစနစ်ကိုလွှမ်းမိုးခဲ့၏ဘာသာရေးပေါ်အကျိုးသက်ရောက်ပုံနျူတန်၏သိပ္ပံပညာမော်ဒယ်သည်ဒသနာပညာကိုသာမကခေတ်ပြိုင်ဘာသာရေးယူဆများပေါ်တွင်လည်းလွှမ်းမိုးသက်ရောက်ခဲ့၏အပေါ်ယံအားဖြင့်ကြည့်ရင်နျူတန်၏သိပ္ပံပညာမော်ဒယ်သည်အစဉ်အလာခရစ်ယာန်ဘာသာတရားနှင့်ဆန့်ကျင်သောထင်ရဗယမေဝါဒနှင့်ယုတ်ဝါဒများကိုအားပေးနေသလိုမြင်ရ၏နျူတန်၏သိပ္ပံပညာမော်ဒယ်အရစကြဝဠာကြီးသည်နာယီဆက်ကြီးတစ်လုံးလုံးမကဲနှင့်ယန္တရားဆန်ဆန်နိယာမများဖြင့်သာအကြောင်းအကျိုးချိတ်ဆက်ပြုပြင်၍အချက်ကျကျခုံမောင်းနေသည် Clockwise Universe ၏ဆိုပါကအလေခေတ်ကယုံကြည်ခဲ့ကြသောအနန္တဆွမ်းအရှင်ထာဝရဘုရားသခင်၏တကူတော်များအတွက်နေရာမရှိသလိုဖြစ်နေ၏သို့တော်လည်းနျူတန်ကိုယ်တိုင်ခရစ်ယာန်ဘာသာကိုအထူးကန့်ရှိုင်းကြီးညိုသောခရစ်ယာန်တဦးဖြစ်သို့အတွက်ဤမြကြီးကျယ်ခန္ဓာသောဆက်ကြဝဠာကိုဒီဇိုင်းဆွဲဖန်ဆင်းနိုင်သောဘုရားသခင်ကိုယုံကြည်သည့်အပြင်သူသိပ္ပံပညာ၏အကန့်အသတ်များကြောင့်လည်းဘုရားသခင်၏အရှိတရားကိုလက်ခံခဲ့၏ဥပမာခြေတရာများသည်အလွန်ကြီးမားသောဒွတ်ထုများရှိကြတော်လဲ၎င်းတို့၏မြေဆွဲရပမာဏကြောင့်၎င်းခြေတရာများကိုယ်တိုင်အဘယ်ကြောင့်မပျက်စီးမချုပ်ငြိမ်းကြသည်ဟုသောပြဿနာကိုသူမဖြေရှင်းနိုင်ခဲ့ပေထို့ပြင်စัจ java လာအတွင်းရှိပုံမှန်မဟုတ်သောကင်းရှင်များနှင့်အလိုလျောက်ဖြစ်တတ်သောအရာများကြောင့်စัจ java လာ၏တစ်ခုလုံးရက်တန့်သိဆုံးသွားနိုင်တော်လဲအဘယ်ကြောင့်ဆက်လက်ဖြစ်တည်ရှင်သန်နေရပါသည်ဟုသောပြဿနာကိုလည်းသူမဖြေရှင်းနိုင်ခဲ့ပေ။ဤသို့သူ၏သိပ္ပံပညာကမရှင်းပြနိုင်သောနှံ့နှဲသည့်ပုပ္ပစာများ၏နောက်ွယ်တွင်ဘုရားသခင်၏ဘုန်းတော်နှင့်တကောတော်ဆွမ်းအားတို့ကထိန်းချောင်းပေးနေသောကြောင့်သာစัจ java လာကြီးပုံမှန်လည်ပတ်နေရခြင်းဖြစ်လိမ့်မည်ဟု၍နျူတန်ကကောက်ချက်ချခဲ့၏။အမှန်စင်စစ်နျူတန်၏နားလည်ကောက်ယူမှုမှာမမှန်ကန်ခဲ့ပေ။သိပ္ပံပညာတွတ်တက်လာသည့်နှင့်အမျှအရင်ခေတ်ကမရှင်းပြနိုင်ခဲ့သောသိပ္ပံပညာပုပ္ပစာများကိုနောက်ခေတ်သိပ္ပံပညာကဖြည့်ရှင်းနိုင်လာသောအခါတွင်ဘုရားသခင်မလိုအပ်တော့ပေ။ယနေ့ခေတ်တွင်ကြေတာယာများလည်းစူပါနိုဗာပေါက်ကွဲမှုဖြင့်ခြုံငိမ့်ကြပြီးအာကာသတွင်းနယ်ကြီးများဖြင့်ဆက်လက်တည်ရှိနေကြကြောင်းသိမြင်လာပြီဖြစ်သလို18ရာစုနောက်ပိုင်းသိပ္ပံပညာရှင်များသည်လည်းနျူတန်၏သိပ္ပံပညာကိုဆက်လက်တိုးတက်အောင်လေ့လာဆောင်ရွက်ကြပြီးဂျိုများ၏လေပတ်မှုလမ်းကြောင်းတွင်နျူတန်ထင်သလိုပုံမှန်မှတွေ့ပြမှုများမရှိကြောင်းကိုသိမြင်လာကြ၏1996ခုနှစ်တွင်ပြင်းထန်သိပ္ပံပညာရှင်ကြီးလာပလစ်ကသူ၏သိပ္ပံကျမ်းကိုနပိုလီယံကိုတင်ဆက်ရာတွင်ဗိုလ်ချုပ်ကြီးကနေလနက္ခတ္တရာဂျိုများ၏လေပတ်မှုလမ်းကြောင်းနှင့်ဘုရားသခင်၏အခန့်ကဏ္ဍအပဲ့ကြောင့်မပါဝင်ရပါသည်ဟုမေးသောအခါအရှင်ကျွန်ုပ်တို့ဤဘုရားသခင်ဟူသောအနုမာနယူဆချက်မျိုးမလိုအပ်ပါဟု၍လာပလစ်ကပြန်ဖြေခဲ့၏20ရာစုခေတ်အထိပြောင်းလဲတိုးတက်လာခဲ့သောသိပ္ပံပညာ၏တမိုင်းတွင်သိပ္ပံပညာရှင်အချို့သည်ထာဝရဘုရားကိုယုံကြည်ကြသောဘာသာရေးသမားများဖြစ်ခဲ့တော်လဲအများစုမှာမူဘုရားသခင်မပါဝင်သော
တဘာဝတက်တက်ရှင်းပြချက်များကိုသာလက်ခံယုံကြည်ခဲ့ကြ၏တတော်တော်လေနျူတန်ကဲ့သို့သောသိပ္ပံပညာရှင်များသည်ဘာသာရေးနှင့်သိပ္ပံလောကတို့ကိုတန်းတူလေးစားအပ်သောအသိပညာရင်းမြစ်များဖြင့်လက်ခံကြ၏ဗြိတိသျှတွေးခေါ်ရှင်တဦးဖြစ်သည့်ဘစ်ရှော့ဖုန်းတော်ကြီးဘာကလေးသည်သိပ္ပံပညာနှင့်ဘာသာရေးကိုစန့်ကျင်ဘက်လောကအမြင်များဟုမယူဆပဲနှခုစလုံးကိုချေချေမြင့်မြင့်နားလည်သဘောပေါက်ပါကဘာသာရေးနှင့်သိပ္ပံပညာအကြားအငြင်းပွားစရာကွဲလဲချက်မရှိဟု၍ထင်မြင်သူဖြစ်နှစ်ဂျွန်လော့ကဲ့သို့သောပညာရှင်များကမူဘာသာရေးကိုသိပ္ပံပညာနှင့်ကိုက်ညီသည့်အတိုင်းအတာထိလက်ခံပေးရန်အယူဆမျိုးကိုတင်ပြခဲ့၏တနည်းအားဖြင့်စင်ကြင်တုံတရားဖြင့်လေးလာသုံးသပ်ခြင်းသည်ယုံကြည်ခြင်းအရင်လာရန်လိုကြောင်းယူဆခဲ့သူဖြစ်သုံးသိပ္ပံပညာကတိုးတက်၍ခေတ်လောကအမြင်ကိုပုံမလွှမ်းမိုးလာသည်နှင့်ဖန်ဆင်းခြင်းတတ်သက်ဖန်ဆင်းရှင်ဝါရတရားစင်ကိုလက်ခံလာကြ၏ဤဝါဒအရဘုရားသခင်သည်လောကစัจ java လာကိုစနစ်တကျလေပတ်နေအောင်ဖန်ဆင်းခဲ့တော်လဲစัจ java လာ၏လှူရှားတတ်ဝင်နေသောဖြစ်စဉ်တွင်ဝင်ရောက်ပတ်သက်မှုမရှိကြောင်းခံယူသောအမြင်ဖြစ်၏အမေရိကန်ဒေါ်လာရေးတွင်ပါဝင်ခဲ့ကြသောသောမတ်စ်ပိန်သောမတ်စ်ဂျက်ဖာဆန်နှင့်ဘင်ဂျမင်ဖရန်ကလင်တို့သည်ဖန်ဆင်းခြင်းတသက်ဖန်ဆင်းရှင်ဝါဒီများဖြစ်ကြ၏လေဒေးဗစ်ဟွန်းကဲ့သို့သောဆက်စရာစုတွေးခေါ်ရှင်များသည်ဘုရားသခင်ရှိမရှိမသိနိုင်ဟုယူဆသောအညာနဝါဒီများဖြစ်ကြ၏၎င်းတို့အမြင်အရလူသား၏စင်ကြယ်တုံတရားသည်ဘုရားသခင်နှင့်ဖန်ဆင်းခြင်းကဲ့သို့သောတက္ကိကအကြောင်းအရာများနှင့်ပတ်သက်၍ပြည့်ပြည့်တသားမှန်မှန်ဆုံးဖြတ်နိုင်စွမ်းမရှိသောကြောင့်ဘုရားသခင်ရှိမရှိပြဿနာနှင့်ပတ်သက်၍လုံတရားမဆုံးဖြတ်ဘဲဆိုင်းငံ့ထားရန်အဆုပြုကြ၏ဂျာမန်တသနာပညာရှင်ကန့်ကဟွန်းနှင့်ဤနေရာတွင်အမြင်တူညီသိပညာနှင့်ပတ်သက်၍သိပ္ပံဤနေပရင်သာရှာဖွေရန်ကန့်ကဆိုခဲ့၏ငါနောက်ဆုံးဆင့်တွင်တဘာဝအကြောင်းတရားတသက်ကိုသာလက်ခံသည့်ဖျားမဲ့ဝါရအေဒီအစဉ်ထွန်းကားလာခဲ့၏19ရာစုကိုရောက်မှဒသနာပညာလောကတွင်ဖျားမဲ့ဝါရသည်အရှိန်ဟုန်ဖြင့်နေရာရရှိလာခဲ့၏သိပ္ပံတွေ့ရှိချက်များနှင့်ဒသနာပညာ၏စင်ကျင်သုံးသပ်မှုများကညွှန်ပြနေသည်မှာဖျားသခင်အမှန်တကယ်မရှိကြောင်းသက်သေပြနိုင်သောကြောင့်ဘုရားသခင်ယုံကြည်မှုသည်လူအသိပညာရဝန်းမှထုတ်ပယ်ပြရမည်အကြောင်းအရာဖြစ်ကြောင်းလူသားတို့အသိပညာခေါင်းပါစဉ်ကယုံကြည်ခဲ့ကြသောမြေပြားကဘာကိုသိပ္ပံအသိတိုးတက်လာသောအခါလူတို့လက်မခံကြတော့သလိုဘုရားသခင်ပေါ်ယုံကြည်မှုကိုလည်းစွန့်ပယ်တင်ကြောင်းယူဆလာခဲ့ကြသည်ကိုတွေ့ရလေသည်ပြင်သစ်ဉာဏ်လင်းခဲ Fresh Enlightenment ဉာဏ်လင်းခိစိတ်ကူးစိတ်တမ်းများနှင့်မျောလင်းချက်အလင်းရောင်များသည့်တခဏချင်းပင်ပြင်သစ်နိုင်ငံသို့ကူးဆက်ရောက်ရှိခဲ့၏ပြင်သစ်နိုင်ငံစပေလောကတွင် philosophy ဟု၍ပြင်သစ်ဘာသာဖြင့်ခေါ်ဆိုသောလူရင်းစားတစ်ရပ်ပေါ်ပေါက်လာခဲ့၏၎င်းတို့သည်အစဉ်အလာတဒနာဗေဒပညာရှင်များမဟုတ်ကြဘဲစပေပညာရှင်များသာဖြစ်ဤစပေပညာရှင်များသည်မိမိတို့၏ဘာသာစကားကျွမ်းကျင်မှုကိုအားပြု၍ဉာဏ်လင်းခိတ်စိတ်ကူးစိတ်တမ်းများနှင့်မျောလင်းချက်အလင်းရောင်များကို၎င်းတို့၏စပေဝိတ္ထုပြဿက်ကြပြလင်္ကာဆွေဆုံချင်းသိပ္ပံလ ీల ချက်များတွင်ထည့်သွင်းဖော်ပြရေးသားခဲ့ကြ၏အဆိုပါစာပေပညာရှင်များသည်စလုံးဟု၍ခေါ်သည့်လူကုန်တန်ပါတီပွဲများတွင်ဥရောပ၏မင်းဆိုးရာစာအတိုင်ဝန်းနှင့်တွေ့ဆုံရင်းနှီးခွင့်ရရှိကြပြီးခေတ်ပြိုင်လူမှုရေးစည်းဝါးရေးနိုင်ငံရေးရာကိစ္စရပ်များတွင်၎င်းတို့၏လွတ်လပ်ပွင့်လင်းသောအမြင်များကိုဝေငှခွင့်ရခဲ့ကြသူများဖြစ်ဒုက္ခ၏ထင်ရှားသောတဒ္ဒနစာရေးဆရာများမှာမွန်တက်စကျူဖိုလဒဲလာမီထရီရူဆိုဒီဒေရိုကွန်တီလာဟေဗီရှက်စ်ဒဲလန်ဘတ်နှင့်ဟိုလ်ဘက်စ်တို့ဖြစ်ကြသည်သူတို့စာပေများတွင်လက်ရှိဘာသာရေးကျောင်းတော်၏အတ္တမာနကြီးမားမှုနှင့်စိတ်ဝင်ရမှုများကိုဝေဖန်သောအမြင်များနှင့်ပြည်သူလူထုကိုဖိနှိပ်သောအစိုးရများ၏လုပ်ရည်များကိုထောက်ပြသောဝေဖန်ဆန်းစစ်ချက်များဖြင့်ပြည့်နှက်နေ၏ပြင်သစ်စာပေပညာရှင်များသည်စင်ကြယ်တုံတရား၏စွမ်းမကကိုယုံကြည်သူများဖြစ်လူသား၏ခက်အဆက်ဆက်အဆင့်ဆင့်တိုးတက်ပြောင်းလဲကောင်းမွန်လာမည်ဆိုသောမျောလင့်ချက်လဲရှိကြသည်လူသားကိုအပတ်ပတ်ကပြည့်ပြည့်စုံတိဆောက်နိုင်မည်ဟုရလဲခံယူကြသူများဖြစ်ဗိုလတက်ကဲ့သို့သောစာပေပညာရှင်များသည်အစဉ်လာဘာသာတရားကိုဆန့်ကျင်ကြတော့လဲဘုရားသခင်၏တည်ရှိမှုကိုယုံကြည်ကြ၏လောက၏အရှိတရားနှင့်လူသားတို့၏ကိုကျင့်တရားအထွတ်ဘုရားသခင်၏တည်ရှိမှုသည်လို့အကြောင်းဗိုလတက်ကဆိုခဲ့သည်အကယ်၍ဘုရားသခင်မရှိခဲ့လင်းပင်လူသားတို့၏အကျိုးစီးပွားအတွက်ဘုရားသခင်ဟူသောအယူအဆယုံကြည်ချက်ကိုဖန်တီးယူရမည်ဖြစ်သည်ဟု၍ဖော်လာတဲ့ကဆိုခဲ့၏ဒီတဲရုကမူဖျားမဲ့ဝါဒီတီတာဆင်ကျင်တုံတရားနှင့်အကန့်ညီဆုံးယက်တီချက်ဖြစ်ကြောင်း
Pansin mu tata, pansin shen wadi so duro di. Lo lo do ati nyan ni, sen shen dong di ashi ba ga. Pia me wadi miya, pila ya mi ma, te cha jao, so gai. Engle ba ma wanyo la do, ainti ya miya, ayu sa ami miya di. Pinti pinya shen miya go, luan mo kai. Mordas june volatero di. Engle yi adwe ko ni, nangay isa ni miya go, li sa du miya pi. New day ni, log do gedo do, engle lumio pinya shen miya go, turu aja atu yu ke jai. မော်ဒယ်ဇူ၏ပါရှန်လက်တာ1920တွင်ပြင်သစ်ဘာသာရေးဖွဲ့စည်းများကိုတိုက်ခတ်ခဲ့ပြီးစပရစ်အော့ဖ်လော့စ်1923တွင်နိုင်ငံရေးသိပ္ပံဆိုင်ရာအယူဆများကိုအင်္ဂလိပ်တွေးခေါ်ရှင်များ၏လမ်းကြောင်းမှတင်ပြခဲ့ကြ၏ဖော်လာတဲကလည်းသူ၏လေးလေးထားဖီလော့ဆော့ဖစ်1923လေ့ကျင့်နှင့်သူ၏နာမည်ကျော်ဝိတ္ထုဖြစ်သောဂန်ဒီ1905ခုနှစ်တွင်အင်္ဂလိပ်တည်ထောင်နာပေးတာပညာနှင့်အင်္ဂလိပ်ယဉ်
ဦးဆောင် တီးဖြတ်ခဲ့သည့် ပြင်သစ်ဆွဲဆောင်ကျမ်းကြီးဖြစ်၏။ ဤကျမ်းကြီးတွင်ပညာရှင်အမြောက်များဝင်ရောက်ရေးသားခဲ့ကြပြီး ခေတ်ပြန်ဘာသာရေးနှင့်ယဉ်ကျေးမှုအယူဆများကိုထုတ်နှက်တိုက်ခိုက်ခဲ့၏။ ခရီးရန်တို့အတွက်ဖျားသခင်၏ကောင်းကြီးနှင့်ဂျေဇုတော်သည်အရေးကြီးသလို၎င်းပညာရှင်တို့အတွက်ဆင်ခြင်တုံတရားသည်တဘာဝတရား၏ကောင်းကြီးမင်္ဂလာနှင့်ဂျေဇုတရားဖြစ်သည်ဟု၍ပြင်သစ်ဆွဲဆောင်ကျမ်းကြီးကဆိုခဲ့၏။၎င်းကျမ်းကြီးသည်အစွဲကြီးကွန်ဆာဗေးတစ်သမားများကကန့်ကွက်နေသည့်ကြားမှအတွေ့အပေါင်း35ကျွဲအထိထုတ်ဝေနိုင်ခဲ့၏။မြန်မာခေတ်ကာလ၏ဆွဲဆောင်ကျမ်းများမှာသတင်းအချက်အလက်များစုဆ
ကိုရွှေရေးတဲ့ဟန်များလွှမ်းမိုးနေသည်ကိုတွေ့နိုင်ဒီတဲရုကမူပြင်းထန်ဆွဲဆောင်ကျင်းဦးတီချမှာလဲတရင်စရနဲ့အတိဘူးတတာပေးယုံတယ်မကပြည်သူလူထုဤတွဲခေါ်မှုကိုလမ်းကြောင်းပြောင်းလဲစီလို့တော့ကြောင်းဤကျင်းကြီးကိုပြုစုထုတ်ရခြင်းဖြစ်ကြောင်းဆိုခဲ့ဤညံလင်းခဲ့အနှစ်ချုပ်ဆက်ရှိရာစုခေဤအတွဲခေါ်ပညာရှင်များသည်အသေးစိတ်အယူဆများတွင်အမြင်ကွဲလဲကြတော့လဲ တို့ခေတ်ထင်ရှားသောအယူဆရေးရမန္တန်ကြီးလေးရမှာတဘာဝတရားစင်စစ်မပြတ်တိုးတက်မှုအယူဆများဖြစ်တဘာဝတရားသည်လူသားကိုကောင်းကျိုးပြုပြီးစနစ်ကြသောနေရာမှာတရားများဤပြတ်တမ်းမှုဖြင့်တွားနေကြောင်းယုံကြည်ကြ၏လူသားဤအသိပညာသည်အတွေ့အကြုံကိုအခြေခံ၍စင်စစ်တုံတရားဖြင့်တဘာဝကိုနားလည်အောင်ကြိုးစားရမှထွက်ပေါ်လာသောရလဒ်ဖြစ်လူတို့၏အသိပညာတိုးတက်လာလေလေလူသားတို့နေထိုင်ရာလောကကြီးသည်လည်း တိုးတက်ထွန်းကားလာမည်ဖြစ်ကြောင်းယုံကြည်ခဲ့၏။ဤခေတ်သည်ညံလင်းရောင်တောက်ပါနေသောခေတ်ဖြစ်သလားဟုမေးလျင်ဤခေတ်သည်ညံလင်းခေတ်ဖြစ်သည်ဟု၍ဖြေဆိုရမည်ဖြစ်ကြောင်းဂျာမန်သတ္တနာပညာရှင်အီမန်နျူရယ်ကန့်ကမှတ်ချက်ပြုခဲ့၏။ညံလင်းခေတ်သည်လွန်ခဲ့သော လူသားဤစင်ကြုံတရားနှင့်သိပ္ပံပညာဤတကိုးဆွမ်းကိုယုံကြည်တတ်ဝင်နေခြင်းနှင့်လူသမားဤအနာဂတ်ကိုဆက်လက်တိုးတက်နေဦးမည်ဖြစ်စဉ်အဖြစ်ယုံကြည်နေခြင်းတို့သည်အမှန်စင်စစ်ဉာဏ်လင်းခေဤအမွေအနှစ်များပင်ဖြစ်သည်ဟုဆိုနိုင်ပေသည်မျက်မှောက်ကလူသားတို့သည်သိပ္ပံပညာဤကောင်းကွက်ကိုသာမကနိပညာရမြားဤစွမ်းမကကြီးမားမှုနှင့်ဘဝင်းကျင်ကိုထိခိုက်ပျက်စီးစေသောဘေးထွက်ဆိုးကျိုးများကိုပါသိမြင်ခွင
年龄给陆大肉苗龄的路这边边家的切来慢慢片可以送到药啊多站内经没有好教。可得观战有把别人的色色都这边对起见面啊不表演的为例。给给给你想呢 ,Master 给多多得到那边家的这边边家一多站呼叫陆大肉拼内看一下不刚猛别看一下不而提前为了一下不够不表拉下的。今天给高大人年龄给三楼面过用其单位内在片多得到那边家的面见识内在的路。postmodern 得到那边家的面后给莫得看一下多得到那边家的面的年龄给陆大娃娃过为本三十拉下的过对呀来的。皮娃娃那些每个人都接受出电视吧什么古罗少里里过那趟前来选择今天我前来里过来 subscribe 留到不配合这么来。